ကြပါတာလို့ပြောလိုက်ရင်စိတ်ညစ်စရာကောင်းတယ်။နေ့စဉ်ဘဝမှာအတုံးချဖို့အလံဝဲလို့နဲ့စသဖြင့်ထင်တတ်ကြပါရဲ့။တရားဆိုလေအသက်ကြီးမှအာထုပ်တဲ့ကိစ္စပေါ့လေ။ဘဝဆိုတာဆင်းရဲတဲ့ဒုက္ခမတိမြဲဘူးအနေဆသူ့သဘောသူဆောင်နေတာအနတ္တာစသဖြင့်ဟောထားတော့အဲ့လိုမြင်ကြတာလေမဆန်းဘူးပေါ့။သို့တော့တကယ်တမ်းကျဗုဒ္ဓကအဲ့ဒါတွေကိုပဲဟောခဲ့တာမဟုတ်ပါဘူး။ကျွန်တော်တို့ဟောပြောတဲ့အခါကိုရန်ရှေရန်အရွယ်ဆိုတစ်မျိုးတက္ကသိုလ်ကျောင်းသူကျောင်းသားဆိုတစ်မျိုးလုပ်ငန်းဝင်ဝင်နေတဲ့သူတွေဆိုတစ်မျိုးဟောပြောကြသလိုပဲဗုဒ္ဓရဲ့တရားတော်တွေကလည်းအစဉ်အဆက်ရှိတယ်။လူတယောက်အနေနဲ့ဘယ်လိုနေရထိုင်ရမယ်ဆိုတာကအစဟောခဲ့တာတွေအများကြီးပါ။သို့တော့ခုနကလိုအနိစ္စဒုက္ခအနတ္တတို့သစ္စာလေးပါးတို့ကိုပဲသံဃာတော်တွေကအသားပေးပြီးဟောပြောတာများလာတဲ့အခါအထင်မှားကုန်ကြတာ။နောက်ပြီးအဲ့လိုအစဉ်အဆက်တိဆောက်ရတဲ့သဘောကိုနားမလည်တဲ့တချို့ကြတော့လေတလွဲသဘောပေါက်ပြီးလူကြားကောင်းအောင်ရှောက်ပြောကြတာပေါ့ဥပမာတည်ရင်လဲထားခဲ့ရတာပဲဆိုပြီးကိုဘဝတုတ်တက်မြင်မအောင်မကြိုးစားကြတာမျိုးမတရားမှုတွေကိုလက်ပိုက်ကြည့်နေပြီးမှဘယ်ရာမှမမစိုးမရတာလေအနတ္တဘာညာနဲ့ပြောကြတာမျိုးဟုတ်ပြီတကယ်သာအဲ့လိုအနိစ္စအနတ္တတွေကိုသဘောပေါက်နေတာသိကြရဲဆိုကိုအခုစီးနေတဲ့ကားလေးကိုရောင်းပြီးမရှိဆင်းရဲသားတွေကိုလှူလိုက်ပါလား။ဘယ်ရာမှအဆုမရဘူးဆိုကိုသားသမီးနေထိုင်မကောင်းရင်ဖြစ်ရင်အရာရာသူ့သဘောသူဆောင်မှာပဲဆိုပြီးဘာမှဆေးမကုပေးပဲတရတိုင်းထိုင်ကြည့်နေမလား။ဘယ်နေလိုက်မလဲ။တေဃာမတေရောအကောင်းဆုံးဖြစ်အောင်တော့ကြိုးစားကုပေးမှာပဲ။တကယ်ကတော့အနိစ္စဒုက္ခအနတ္တဆိုတာတွေကိုတကယ်သဘောပေါက်ကျင့်သုံးနေတာမဟုတ်ပဲကိုယ့်ရဲ့အတ္တတွေတောင်ပေါ်မဲ့တာတွေမကြိုးစားကျင်တာတွေကိုဘာသာရေးခုတုံလှုပ်ပြီးစိတ်အာသာဖြစ်နေကြတာကိုကိုကိုလိန်နေကြတာပဲဖြစ်ပါတယ်ဒီတော့အစင့်စင်သွားဖို့လိုမယ်လို့မြင်မိတယ်ဒါဆိုဟုတ်ပြီတစ်ချက်ချင်းကြည့်ရအောင်နံပါတ်1လူကောင်းဖြစ်ဖို့တနည်းအားဖြင့်လူကောင်းဆိုတာကိုယ့်ကြောင့်မျက်ရည်ကျရတဲ့သူမရှိသလောက်နှဲပါတာမျိုးဆိုလိုတာအနည်းဆုံးတော့ပြောရသူရေတော့ဟာငိုရတဲ့သူထက်တော့ပိုများရမယ်ပေါ့ဘုရားဘာသာဝင်တွေအခြေခံအားဖြင့်စောင့်တည်ရတဲ့၅ပါးသီလဆိုတာတကယ်တော့သူများကိုဒုက္ခမပေးမိအောင်သူတစ်ပါးမျက်ရည်ပေါက်ကြီးငယ်မကြောက်အောင်စောင့်ထင်းရတာပဲကိုတိုးတက်ရာတိုးတက်ကြောင်းအတွက်ကတော့ဒီလောက်ကြီးအကျိုးမရှိဘူးဒါကြောင့်၅ပါးသီလကိုမဟာဒါနလို့လည်းခေါ်တာအဲ့ဒါကိုမှထက်ချက်လိုက်ရင်လူစရိုက်၁၀ပါးဆိုပြီးဖြစ်လာတယ်၅ပါးသီလအပြင်အိတ်တာမစ္စရိယလို့စိတ်နဲ့ပတ်သက်တာတွေပါပါလာပြီကိုယ့်ရဲ့လောက်ရအပြောအကြံစီကာယကံဝစီကံမနောကံဒီသုံးခုစလုံးမှာမကောင်းတာတွေမလုံးမိမပြောမိမတွေးမိအောင်စောင့်ထင်းရတာဒါဆိုအခြေခံအကြဆုံးနေနဲ့လူကောင်းဖြစ်သွားပြီလို့ပြောလို့ရနိုင်နေပေါ့နံပါတ်1ပြည့်စုံကျွဲဝဖို့လူဆိုတာမဟုတ်တာမလွတ်ရုံနဲ့တည်းမပြီးဘူးဟုတ်တာတွေလည်းလုပ်ဖို့လိုအပ်တယ်အများကိုဒုက္ခမပေးရုံနဲ့မကဘူးကိုကတိုးတက်မြင်မအောင်လဲစူးစမ်းဖို့လိုပါတယ်ဥမတောင်မှသီလစောင့်နိုင်မယ်ဆိုတဲ့စကားသည်အတိုင်းတာတစ်ခုထိမှန်တယ်လို့မြင်တယ်။ဥမတောင်လျက်နဲ့သီလမစောင့်နိုင်တဲ့သူတွေရှိတယ်လို့ဥမမတောင်ဘဲနဲ့စောင့်နေတဲ့သူတွေလည်းရှိတယ်။သို့တော့အရာတွေသည်ကိုဘက်ဆောင်ဒီဘက်ဆောင်အများစုကတော့အလယ်မှာပဲရှိတာ။စဉ်းစားကြည့်လေလူဆိုတာငတ်လာပြီဆိုရင်ခိုးမိနိုင်တာပဲလူမိနိုင်တာပဲကိုရှင်တန်ရက်တီလေးကနံပါတ်1ဖြစ်လာရင်ကျန်တာကိုတိတ်မစဉ်းစားနိုင်တော့ဘူး။ဒါကြောင့်တသက်လုံးလူကောင်းဖြစ်သွားဖို့ဆိုရင်ဘဝကပြည့်စုံအစဉ်ပြေနေမှရမယ်အခု mindfulness ဆိုပြီးပြောနေသင်နေတဲ့သူအများစုလည်းကြည်လိုက်ရေဘူးရအဖြစ်ဘဝတွေအစဉ်ပြေနေကြတာတွေ့ရလိမ့်မယ်အိမ်တော်ရဲ့အစဉ်မပြေတာတို့ကလေးညီမကောင်းတာတို့ဒါလေးတွေကတော့ရှိတာပေါ့ overall ခြုံကြည့်ရင်တော့အစဉ်ပြေနေကြတယ်ဒါကြောင့်လဲစိတ်ငြိမ်ချမ်းဖို့ကိစ္စတွေကိုလုပ်နေနိုင်တာပေါ့ဒီတော့ကိုဘဝတိုးတက်မြင့်မားဖို့ဒီပထမရွယ်ချက်ဖြစ်တဲ့လူကောင်းတယောက်ဖြစ်ဖို့ကိုလည်းအထောက်ပံ့ပေးတယ်လို့ပိုအဆင့်မြင့်လာမဲ့စိတ်အေးချမ်းဖို့အတွက်ပါအရေးကြီးတယ်လို့ပြောနိုင်ပါတယ်။ဒါဆိုဗုဒ္ဓကဘာတွေဟောခဲ့တယ်လဲ။ပစ္စည်းဥစ္စာကျွယ်ဝချမ်းသာဖို့အတွက်သမထတရား၄ပါးလိုအပ်တယ်တဲ့။လုံလောက်ရိယနဲ့ကျူးစာအထောက်ပါတဲ့။အင်္ဂလိပ်လိုပြောရရင် hard work ပေါ့။ဝင်ငွေများပြီးတွက်ငွေနှဲအောင်လုပ်ပါတဲ့။အဲ့ဒါ financial management ပေါ့။မိတ်ဆွေအပေါင်းသင်ရှိဖို့လိုတယ်တဲ့။ networking ပေါ့။mentoring ပေါ့ရရှိပြီးတဲ့ပစ္စည်းဥစ္စာတွေကိုကောင်းကောင်းမွန်မွန်စီမံခန့်ခွဲပါတဲ့ saving လုပ်ပေါ့စိတ်ချရတဲ့နေရာတွေမှာရင်းနှီးမြှုပ်နှံ investment လုပ်ပေါ့ယခုခေတ်မှာပြောနေကြတဲ့အချက်တွေကြီးပဲဒါတွေအကုန်ဗုဒ္ဓတရားတွေမှာရှိတယ်အဓိပ္ပာယ်ပစ္စယောတဲ့
ကိစ္စတွေပြီးမြောက်အောင်မြင်စေဖို့ကျေးဇူးပြုနိုင်တဲ့အချက်လေးချက်ဒါရီရှိရင်ဘယ်ရမဆိုအောင်မြင်နိုင်တယ်ပေါ့ဗျာခုခေတ်ပြောနေကြတဲ့ if there is a world there is a way ဆိုတာစန္ဒာတိပတိပေါ့စိတ်ဓာတ်ကအရေးကြီးတယ်ပညာကအရေးကြီးတယ်ဝိရိယကအရေးကြီးတယ်ပြောနေကြတာတွေဒီလေအဓိပတိပစ္စည်းပဲဆိုတော့ဒီလိုကိုယ့်ဘဝတိုးတက်ရေးစွမ်းဆောင်အောင်မြင်နိုင်ရေးအတွက်ဟောရတာတွေလည်းအများကြီးပဲဒါတွေကိုလက်ကျွေးကျင့်သုံးနိုင်ဖို့လိုမယ်နံပါတ်3အများကျူးတဲ့ဖို့ဘာသူမှလည်းဒုက္ခမပေးဘူးကိုယ့်ဘဝလည်းမြင်မလာပြီဆိုတဲ့အခါနောက်တစ်ဆင့်အနေနဲ့အများကျူးပါလုပ်ဖို့လိုလာမယ်ဥစ္စာသနာတွေရှာဖွေပြီးရင်ကိုယ့်အတွက်သုံးပါတဲ့ကိုဖြစ်တည်တဲ့မိသားစုကိုစောင့်တည်တဲ့မိသားစုဆွေမျိုးအတိတ်မိတ်ဆွေတွေကိုစောင့်ရှောက်ပါတဲ့လိုအပ်နေတဲ့သူတွေကိုလှူပါတမ်းပါတဲ့နောက်ဆုံးနိုင်ငံသားတာဝန်ဖြစ်တဲ့အခွန်ဘဏ္ဍာတွေဆက်သပါတဲ့အဲ့ဒီအထီကိုဟောတာဒါပရာဟိတလောက်တာမျိုးချီမဟုတ်သေးဘူးနော်လူတယောက်အနေနဲ့ဟာခင်မိခင်သားသမီးတယောက်နိုင်ငံသားတယောက်အနေနဲ့ယူရမယ့်တာဝန်တွေကိုယူဖို့ကိုပဲဟောသေးတာနိုင်ရေးကူညီမှုအသင်းတို့တတိယရွယ်အိုးစောင့်ရှောက်ရေးတို့လိုပရာဟိတတွေကကိုလောက်နိုင်ရင်လောက်နိုင်တယ်လို့ထပ်ပြီးတော့မှလှုပ်သွားကနဦးအနေနဲ့တော့တာဝန်ကျေဖို့လိုမယ်ပေါ့နံပါတ်၄စိတ်အေးချမ်းဖို့လူကောင်းဖြစ်တိုင်းပြည့်စုံချမ်းသာနေတိုင်းအများအတွက်အလုပ်လုပ်တိုင်းစိတ်အေးချမ်းနေရတော့မဟုတ်ပါဘူးဆိုတော့ဒီအဆင့်ထိရောက်ဖို့ကြစိတ်အထားတက်ဖို့လိုလာမယ်စိတ်ရဲ့သဘာဝတွေကိုသိဖို့လိုလာမယ်တရားထိုင်ခြင်းလိုလက်တွေ့လှုပ်ဆောင်ရတာတွေရှိလာမယ်လူတွေကပဋ္ဌာန်းဆိုရွတ်ရပူဇော်ရတာပဲလို့ထင်တယ်ပရိစ္ဆာသမုပ္ပါဒ်တို့သစ္စာလေးပါးတို့မဂ်ခင်၈ပါးတို့ဆိုလန့်လန့်သွားကြတယ်ကိုယ်တိုင်လည်းထင်ဘူးလန့်ဘူးပါတယ်တကယ်ကအဲ့ဒါတွေသည်စိတ်ရဲ့အကြောင်းကိုဟောရတာပဲကျွန်တော်တို့စိတ်ဆင်းရဲနေစိတ်ပူလောင်နေကြရတာဟာဘာကြောင့်လဲတဏှာဆိုတဲ့အစွဲလန့်ကြောင့်ပဲရန်ကုန်မှာကားငါးစီးမန္တလေးမှာတိုက်ငါးလုံးတခုမှလည်းမကြည့်ဘူးဘာဖြစ်လို့လဲငါဟာမှမဟုတ်တာဆိုတဲ့ကြက်လုံးလိုပဲလူဆိုတာကိုယ်မပိုင်တာကိုယ်မခင်တယ်တာတွေအတွက်ဘသူမှမပူလောင်ဘူးမပူဆွေးဘူးဒါကြောင့်နိဗ္ဗာန်တွေတဏှာတွေခဏထားလိုက်လက်ရှိဘဝမှာပျော်ခြင်းနဲ့အေးချမ်းခြင်းနဲ့ဆိုစွဲလမ်းမှုကိုလျှော့ချရမယ်စွဲလမ်းမှုနဲ့စိတ်ပျော်ရွှင်မှုသည်ရောင်းပြန်အကျိုးကြတယ်ဒါနလောက်ခိုင်းနေဆိုရင်လည်းကြည်လိုက်အနိုင်ဆုံးအဆင့်ကတူတော့အကျိုးပေးဖို့ဒါမှဒီဘဝလုပ်ငန်းကာကွယ်တွေအောင်မြင်မယ်နောက်ဘဝလည်းစကြန့်တတနေရမယ်မင်းတို့တွေကစီးကုမ္ပဏီနဲ့လူကြလူတယ်ဆိုတာဘယ်မှငွေအပ်တယ်လို့ပဲမင်းတို့တန်လျာမှာနောက်တစ်ချိန်ကျပြန်ခံစားရမှာအဲ့လိုအကျိုးစီးပွားလေးနဲ့ထိပ်ပြီးစီးယုံနေပေါ့အထက်အဆင့်မြင့်လာတော့အများအတွက်ဦးစားပေးပြီးလှူဖို့ဆိုပြီးဖြစ်လာတယ်။ပြောင်းဝင်းနေပြီးသားဖះမှာကုသိုလ်ရခြင်းစိတ်နဲ့ရွှေသင်္ကန်းကမဲ့စားထမင်းငတ်နေတဲ့ကလေးတယောက်ကိုထမင်းကျွေးလိုက်ပါပေါ့။နောက်တစ်ဆင့်ကျအဲ့လိုသူတစ်ပါးကိုလှူဒန်းလိုက်ရတဲ့အတွက်သူတို့အဆင်ပြေသွားတာမြင်ရတဲ့အခါခံစားရတဲ့ပီတိကိုစိတ်နဲ့တက်လာအောင်ပြောတယ်ဒီတော့ကပီးမတန်းတွေတင်ဖို့ဓပုံတွေရိုက်ဖို့မပြောနဲ့ကျေးဇူးတော်အတင်မခံကျင်တော့ဘူးကိုလူလိုက်မှန်ဘသူမှမသိလဲရတယ်ဆိုတာမျိုးဖြစ်လာတယ်မကြွားဝါကျင်တော့ဘူးနောက်ဆုံးအဆင့်ကျအစွဲတွေလျှော့ဖို့ဆိုပြီးဟောတယ်လူတယ်ဆိုတာအစွဲလန်းကိုဖြတ်ပြီးမှလှူနိုင်တာလေတနည်းအားဖြင့်ကိုယ်စိတ်ကိုအစွဲလန်းတွေတက်မှတ်တာတွေနည်းလာအောင်လေ့ကျင့်ပေးတာပဲဒါကြောင့်လဲအလူလုပ်ပြီးရင်ဖုံးဖုံးတွေကတိုင်ပေးတာဤဒါနကောင်းမှုသည်နိဗ္ဗာန်ရောက်ကြောင်းအထောက်အပံ့ဖြစ်ပါစေဆိုပြီးသဘောကတော့ဒီလူကတော့အလူတွေလုတ်တယ်ဟေးဆိုပြီးအစုံတယောက်ကလမ်းခေါ်လိုက်လို့နိဗ္ဗာန်ရောက်သွားမှာမဟုတ်ဘူးဆူတောင်းနိုင်လဲရတာမဟုတ်ဘူးနိဗ္ဗာန်ဆိုတာဒနာကိုဖြတ်တောက်ပြီးမှရနိုင်တာမို့ဒီလူတွေလှူရင်းလှူရင်းနဲ့မှစိတ်ကအလေးကျွန့်တွေရပြီးနောက်ဆုံးအဆင့်ကိုတက်သွားနိုင်မယ်ဆိုတဲ့သဘောကိုကနောက်ဘဝစစတသာနေရဖို့ရည်ရွယ်ချက်နဲ့လှူနေရင်တော့အဲ့ဒါလိုက်မဆိုလဲရတယ်လိုက်စုံနေလို့လည်းဘာမှမထူဘူးအလူလုံးလို့လူကောင်းတော့ဖြစ်မယ်ကိုရဲ့နေခြင်းဘဝတော့မအေးချမ်းနိုင်ဘူးပေါ့ပစ္စည်းဥစ္စာတွေပျက်စီးဆုံးရှုံးရတဲ့အခါမျိုးမှာအယူမိဝိုင်းဖြစ်နေလိမ့်မယ်သီလဆိုရင်လည်း၅ပါးသီလသည်အပေါ်မှာပြောခဲ့သလိုလူတစ်ပါးကိုဒုက္ခမပေးမိအောင်ဆောင်ထင်းရတာ၈ပါးသီလကြတော့ကိုယ်စိတ်အေးချမ်းမှုဖြစ်သွားပြီတတ်မှတ်တာတွေကိုလျှော့ချရတာပေါ့ဒီလဲညတာမစားခြင်းဖြင့်အစာတတ်မှတ်မှုအစာအရသာတတ်မှတ်မှုကိုလျှော့ချတယ်အလမပြင်းမှန်မကြည့်ခြင်းဖြင့်ကိုကိုကိုတတ်မှတ်မှုကိုလျှော့ချရဲစင်းအတန်တွေကိုမတတ်မှတ်အောင်ရုပ်ရှင်မကြည့်ခိုင်းဘူးဂီတနားမထောင်ခိုင်းဘူးဘုရားခစ်ကတော့မပေါ်သေးလို့မပါပေမဲ့ဒီခစ်လို့ဆိုဆိုရှယ်မီဒီယာတွေပါပါမယ်ပေါ့နောက်အထီးတွေကိုမတတ်မှတ်အောင်အိယာကစရိုးရှင်းစွာအိပ်စက်ရမယ်ဆိုပြီးဖြစ်လာတယ်ဒီနေ့ခေတ်ရေပန်းစားလာတဲ့ minimalism ဘဝနေထိုင်မှုဆိုတာအဲ့ဒါပဲတတ်မှတ်ရာတွေကိုလျှော့ချပြီးတတ်နိုင်သမျှရိုးရှင်းရှင်းနေတာ
ဒါကြောင့်18တိလာယူပြီးရင်လေဖုန်ဖုန်တွေကစုခိုင်းပြန်တာပေါ့ဒီတိလာကုသိုလ်တွေနိဗ္ဗာန်ရောက်ကြောင်းအထောက်ပံ့ဖြစ်ပါစေဆိုပြီးဆွဲလမ်းမှုတွေနည်းလာနည်းလာရင်ကမှနောက်ဆုံးရည်ရွယ်ချက်ဖြစ်တဲ့ရည်မှန်းချက်ဖြစ်တဲ့နိဗ္ဗာန်စီကိုတွားနိုင်ဖို့ပေါ့ငါးပါးတိလာတသက်တွေကတော့အထောက်ပံ့ဖြစ်ဖို့မလွယ်သေးဘူးဒါနာတိလာဘာဝနာဆိုတာအဲ့ဒါပါ ခုလိုရည်ရွယ်ချက်နဲ့ဌာနတိလာတွေလှုပ်ထားပြီးမှဘာဝနာအားထုတ်ဖို့ဖြစ်နိုင်လိမ့်မယ်တိလာသမารီပညာဆိုလဲဒီသဘောပဲတိလာရှိမှသမာရိရမယ်သမာရိရမှဝိပဿနာဉာဏ်အလင်းပွင့်မယ်မဟုတ်တာလှုပ်ထားသူဟာဘလောက်ပဲလူကြားကအောင်ပြောနေပါစေတက္ကူသူတော့သိနေတဲ့အတွက်အစိတ်ကမတည်ငြိမ်ဘူးစောက်တရားမရဘူးဒါကြောင့်စိတ်တလောက်တရားစခန်းဝင်သမာရိမတည်နိုင်ဘူးတရားမရနိုင်ဘူးပြောရရင်တော့ကိုယ့်ရဲ့နေ့
တမျှချော့ချခြင်းဆိုတဲ့အဆင့်၄ဆင့်ကိုရောက်ပြီးမှနောက်ဆုံးနိဗ္ဗာန်ဆိုတဲ့အဆင့်ကိုသွားနိုင်လိမ့်မယ်ပေါ့။ကိုယ်ပွင့်လင်းပြောရရင်နိဗ္ဗာန်တို့တန်တရားတို့ရှေးဘဝနောက်ဘဝတို့ဆိုတာကယုံကြည်မှုကိုအခြေခံပြီးပြောနေကြတာပါ။ဖျားကိုယုံတယ်ယုံတဲ့အတွက်ဒါတွေရှိလိမ့်မယ်လို့လက်ခံထားကြတယ်။တကယ်ကြာတသက်ပြရခတ်ပါတယ်။မရှိနိုင်ဘူးလာရင်းရင်လည်းဘာမှပြန်ဖြေစရာမရှိဘူး။သို့သောဒီအဆင့်၄ဆင့်လုံးနိုင်ရင်ကိုပဲကိုဟာလူဖြစ်ရကျိုးနဲ့မယ်ကိုပတ်ဝန်းကျင်အတွက်တမိုးရှိတဲ့လူတစ်ယောက်ဖြစ်မယ်နေ့စဉ်နေ့တိုင်းစနေလုံးအေးချမ်းစွာနဲ့ဖြစ်သန်းနိုင်ပါလိမ့်မယ်ဒါကြောင့်ဗုဒ္ဓတရားတော်တွေကိုလေ့လာတဲ့အခါအဆင့်ဆင့်ရှိတာကိုနားလည်သဘောပေါက်ဖို့လိုမယ်အဲ့ဒီလိုပဲကိုကိုကိုဗုဒ္ဓဘာသာဝင်ဖြစ်ခံယူကျင့်သုံးတဲ့နေရာမှာလည်းအဆင့်ဆင့်တိစောက်ဖို့လိုမယ်လူကြောက်အောင်ဖြစ်စေကိုရဲ့တောင်းဝန်မဲမှုတွေကိုမကြိုးစားကျင်တာတွေအတွက်ကာပါလှုပ်ချင်လို့ဖြစ်စေအနိစ္စဒုက္ခအနတ္တဆိုတဲ့စကားလုံးတွေကိုလွယ်လွယ်မပြောကြသေးခြင်းဘူးအရင်ဆုံးစိတ်ကောင်းနှလုံးကောင်းထားဘဝတိုးတက်မြင်မာဖို့ကြိုးစားအားထုတ်လူတော်ဝန်ကြည်အောင်လုပ်အများကိုအကျိုးပြုကိုယ်စိတ်ကိုအေးချမ်းအောင်ထားဒါမှသာနိဗ္ဗာန်အတွက်အထောက်ပံ့ပေးမှာဖြစ်တယ်လို့နိဗ္ဗာန်ကိုမလိုချင်ပါဘူးလို့ဆိုခဲ့ရင်လည်းလက်ရှိမှာတဲ့အဆင့်တန်းမြင့်တဲ့ဘဝတစ်ခုကိုပိုင်ဆိုင်နိုင်မှာဖြစ်ပါတယ်ယခုဖတ်ပြသွားတဲ့ဆောင်းပါးကတော့ဒေါက်တာဖြိုးတရားရေးသားထားတဲ့ဗုဒ္ဓအလူကျမီနီမလစ်ဆင်ရှားအုပ်ထဲမှာတဆင့်ပြီးတဆင့်တိဆောက်ပါဆိုတဲ့ဆောင်းပါးဖြစ်ပါရဲ့ရှင်။နားဆင်ပေးကြတဲ့အတွက်အားလုံးကိုအထူးကျေးဇူးတင်ပါတယ်ရှင်။